ရှမ်းပြည်နယ်ရှိပါိုင်းမိုင်းယောင်မြုံနယ်တွင်လူငယ်များပလတ်ငါတန်ဖွံ့ဖြိုးတိုးတက်ရေးအတွက်ကြံစည်ရင်းပြီးသူဆဆက်ဆိုင်ဥစည်းဌာနနှင့်အခြေခံပညာဥစည်းဌာနတို့ပူးပေါင်းပြီးယနေ့နန9နိုင်ခွဲကအခြေခံပညာလေတန်းချောင်းခွဲဝမ်ကောင်းနိုင်လူငယ်စကားဝိုင်းကိုကျင်းပခဲ့ပါတယ်ရှင်လူငယ်စကားဝိုင်းတွင်ကြံစည်ရင်းနှင့်ပြီးသူဆဆက်ဆိုင်ဥစည်းဌာနမှဒုတိယဥစည်းမိုးတော်နံပန်က လူငယ်လူရွယ်ចောင်းသားចောင်းသူများအနေဖြင့်កាយញ្ញាញាណសារីតាមេត្តាបោខៈហ៊ុឌីបលងាតានិនပြည့်សုံပြီးប៉ះសုံភွင့်ភោទទ័តစီရန်យွယ်យွယ်လူငယ်សក្កវៃនិនប៉តត័យရှင်លិញបិយចាពីလူငယ် ਨੇ ជីបាយីရဲ့ចောင်းကိုឧសងសួយ្នេប៊ី கிரே ត9မှာម៉ាន់ណាន់អ៊ុនតិកាလူငယ် ਨੇ សារីតាចောင်းကိုលកောင်း கிரே ត8မှာម៉ង់កោងញ៉ែទូកាလူငယ် ਨੇ បောင်းទិសស彩ីရဲ့ចောင်း ਨੇ ម៉ាន់ណាន់អ៊ុនតិកាလူငယ် ਨੇ យីម័នស័កចောင်းကိုលកောင်း கிரே ត7မှာ မနက်ရှင်ဟောင်းကလူငယ်နဲ့ဈမကြီးရဲ့အဆောင်ကိုလည်းကောင်းအတီတီဆွေးနွေးခဲ့ကြပါရဲ့ရှင်ထို့နောက်တိုက်ရောက်လာသည့်လူငယ်လူရွယ်အဆောင်သားအဆောင်သူများကပြန်လည်မေးမြန်းဆွေးနွေးခဲ့ကြပြီးပြန်ကြားရင်းနှင့်ဤသူဆက်ဆက်ရုံးစီထာနာမှာလူငယ်ကြီးရဆောက်ဆာဆောင်ပြပွဲလူကွန်ကူမော့အနေဖြင့်မူရစေဝအနေဖြင့်လည်းကလေးလို့တော်မှာပပျက်ရီဆိုင်ရာအတ္တိပညာပိညာရကဆာဆောင်ပြပွဲနှင့်တပ်ပုံပြပွဲများကိုရှင်ချင်းပြသခဲ့ကြအောင်တည်ရပါရဲ့ရှင်သမားကတော့ဝေဝေခိုင်းပါရှင်